ိုင်းဝန်ကြီးချုပ်ဟာတဆင်ရှင်းနေဖို့ကအကျဉ်းထောင်မှာပြန်လည်လွတ်မြောက်လာတဲ့အချိန်မှာအစိုးရဖွဲ့တွင်အခန့်ခန္ဓာတစ်ခုမှပါဝင်မယ်လို့ဝင်းချုပ်စထရီဒါတာဗီစင်ကပြောကြားခဲ့ရတဲ့ပတ်ပေဘန်ကောက်ပို့စ်တွင်ဖော်ပြထားပါတယ်ပြည်ထောင်ပါတီရဲ့အဓိကမဟာဗျူဟာများတွေးခေါ်ပြောင်းလဲမှုအဖြစ်ယူဆခံရတဲ့တဆင်ကထိုင်းနိုင်ငံရဲ့လောကကိုဆက်လက်လွှမ်းမိုးဖို့ရှိနေပါတယ်။တဆင်ကထိုင်းပြည်သူတွေအတွက်နဲ့အစိုးရအဖွဲ့တွေကိုထဲ့ဖို့တန်ဖိုးရှိတယ်လို့ကျွန်တော်ယူဆပါတယ်လို့မစ္စတာစထရီဒါကကုလသမဂ္ဂထွေထွေညီလာခံလို့တက်ရောက်နေတဲ့နယူးယောက်မြို့မှာဘလွန်ပတ်ရုပ်တံမှာသတင်းထောက်ဟက်စလင်ဒါအာမင်းနဲ့အင်တာဗျူးပြုလုပ်နေချိန်မှာပြောကြားခဲ့ပါတယ်။စထရီဒါကစတိုင်ဖရမ်မူအောင်မှာဆယ်စုနှစ်တစုနေပါကြရောက်ရှိခဲ့တဲ့ထိုင်းနိုင်ငံရဲ့စီးပွားရေးကိုပြန်လည်အသက်သွင်းရန်ကြိုးပမ်းနေတာဖြစ်ပါတယ်။တက်ဆင်ယာထိုင်းနိုင်ငံရဲ့တိုင်းမှာလူကြိုက်အများဆုံးဝန်ကြီးချုပ်ဖြစ်ခဲ့ပြီးအခုထိလည်းဖြစ်နေဆဲလို့ပြောနိုင်တာဖြစ်ပါတယ်။အဲဒါကြောင့်လူထောင်ကလွတ်လာရင်ကျွန်တော်အနေနဲ့တွေးရတဲ့ဘောသားတွေနဲ့တခြားဝန်ကြီးချုပ်ဟောင်းတွေရဲ့တဘောသားတွေကိုမတောင်းခံဘူးဆိုရင်မိုင်မဲရကြပါလိမ့်မယ်လို့စထရီဒါကပြောပါတယ်။တဆင်ယာပြည်ပဘွားဖြင့်ပြည်ပမှာ15နှစ်ကြာနေထိုင်ခဲ့ပြီးနောက်ပိုင်းဩဂတ်စတ22ရက်နေ့မှာတော့ထိုင်းနိုင်ငံကိုပြန်လည်ရောက်ရှိလာခဲ့တာဖြစ်ပါတယ်။သူကထိုင်းကိုပြန်လည်ရောက်ရှိချိန်မှာပဲအာနာလွဲသုံးဆောင်မှုအပောင်းဝင်တခြားဆွဲချက်များဖြင့်ထောင်ဒဏ်10နှစ်ချမှတ်ခံခဲ့ရပါတယ်။ဒါပေမဲ့ထိုင်းပြည်ရဲ့ပြည်ထောင်ရှော့ပေါက်ပေးမှုကြောင့်ထောင်ဒဏ်10နှစ်မှာတနည်းထည်ရှော့ပေါက်ခံခဲ့ရတာဖြစ်ပါတယ်။လက်ရှိမှာတဆင်ကရဲတပ်ဖွဲ့အထွေထွေစစ်ရုံမှာခွဲစိတ်မှုပြုလုပ်ခဲ့ပြီးနောက်ကျန်းမာရေးစောင့်ရှောက်မှုခံယူနေရတာဖြစ်ပါတယ်။မစ္စတာစထရီဒါဟာယခုလအစောပိုင်းကထိုင်းဝန်ကြီးချုပ်အဖြစ်စတင်ရုံးထိုင်ခဲ့ပြီးနောက်ပိုင်း88ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံကိုတက်ရောက်မှုကသူ့ရဲ့ပထမအဆုံးပြည်ပခီးစဉ်ဖြစ်ခဲ့ပါတယ်။စထရီဒါဟာထိုင်းစံတော်ချိန်စတင်မလာ22ရက်နေ့ညပိုင်းမှာတော့ကုလသမဂ္ဂထွေထွေညီလာခံမှာမိန့်ခွန်းပြောကြားမှလည်းဖြစ်ပါတယ်။